ဒီကတေးနေထုံးကပဲဆက်လက်ရေးဆက်တည်ဆုံးပေးထားပါတယ်တရှင်လေးရဲ့အမိကဖေဖေပါလို့ခွဲခဲ့တာလေလို့အမိရပါတယ်ခံစားနားစင်ပေးပါ ချင်းနေရတာဖေဖေပါလို့